ပါတယ်တိုးတက်ပါစေဒီနေ့ဒီချမ်းနေစပြီးတော့နှစ်ဦးပူတွဲပြီးတော့ကျန်စီလှုပ်ဆောင်တဲ့လုပ်ငန်းတိုင်းလုပ်ငန်းတိုင်းအောင်မြင်ပါသည်ဗျာကိုပြောစောလေးဖြစ်ပါတယ်ခင်ဗျာ